MCB Bank မှာမြန်မာနိုင်ငံရဲ့ကျန်းမာရေးဝန်ထမ်းများအတွက်12လအတွင်းဘဏ်ဝင်ဆောင်မှုခမဲ့ပေးမယ့်အစီအစဉ်နဲ့အတူစုငွေအထောက်အကူလည်းတစ်တသမ500ခန့်လုံးထပ်ဆောင်ပေးဦးမှာမို့အခုပဲနှီးစက်ရ MCB Bank မှာငွေစုလိုက်ပါ The Citizen Choice နိုင်ငံသားများ၏ရွေးချယ်မှုဘဟုဘဏ်ကနှစ်ပတ်အတွင်းဒေါ်လာ12တန်းခန့်ဝယ်ယူလိုက်ပြီးတဲ့နောက်ဒေါ်လာဈေးတည်ငြိမ်အောင်ပြန်လည်ထိန်းချုပ်နေပါပြီပြည်တွင်းငွေကြေးဈေးကွက်မှာတော့ဒေါ်လာကို1400ကျပ်ဝန်းကျင်နဲ့ဒီကနေ့မနက်ပိုင်းမှာဈေးဖွင့်ခဲ့ပါတယ်ပြည်တွင်းဈေးကွက်မှာဘိုဘန်ကအမေရိကန်ဒေါ်လာတန်ဖိုး1400ကျပ်အောက်မလျော့ကျစေဖို့ဈေးကွက်အတွင်းကဒေါ်လာတွေကိုဝယ်ယူနေခြင်းဖြစ်တယ်လို့လုပ်ငန်းရှင်တွေကပြောပါတယ်ကမ္ဘာကယောဂါ COVID-19 ကြောင့်နိုင်ငံတကာငွေကြေးဈေးကွက်မှာဒေါ်လာတန်ဖိုးလျော့ကျနေတာပါလက်ရှိအခြေအနေမှာပို့ကုန်ကဏ္ဍမှာအထိုက်အလျောက်ကျဆင်းလာတာဖြစ်လို့ဒေါ်လာတန်ဖိုးထပ်မံလျော့ကျသွားမှာကိုလုပ်ငန်းရှင်တွေကပူပန်နေကြတာပါခင်ဗျာ